အားလုံးပဲမင်္ဂလာပါကိုချောနောက်တစ်ဆင့်သွားမှာတော့ဒါအလင်းမောင်ချဲပိုင်းပါအလင်းမောင်ချဲပိုင်းမှာကျွန်တော်အခုဒါသုံးခုခွဲထားရပါတော့အဲသုံးချဲလို့ခေါ်ကြပါတယ်အဲအလင်းမောင်ချဲပိုင်းမှာပထမဆုံးကျွန်တော်သုံးဆင့်အရင်သွားမယ်သုံးဆင့်ပြီးငါးဆင့်ငါးဆင့်ပြီးကိုးဆင့်ပေါ့တချို့တစ်ဆယ်ဆယ်ဆင့်အထိချဲပါတော့သုံးနေရောဒါကိုခွဲခွဲတယ်လို့အလင်းမောင်တွေကအများကြီးခွဲလို့ရတယ်ဆယ်ဆင့်ဆင့်ငါးဆင့်အဆင့်20အဲ့လိုမျိုးပေါ့ဒါပေမဲ့ကျွန်တော်က90လောက်ဆိုရင်ဒါအနီတော်ပဲပေါ့နော်90လောက်ထိကိုဒါကွက်ကောင်လေးအလင်းမောင်ချိန်နိုင်ပြီဆိုရင်ဒါပုံလေးရေလို့အဆင်ပြေပါပြီအခုဒီတုံးသုံးခုချိန်ဖို့ကျွန်တော်ကခဲရနေတော့အများကြီးမတုံးတော့ပေါ့ခဲရနေရတော့လောစဲသုံးချောင်းပဲသုံးမယ်ပေါ့သုံးခုဆိုရချိန်မှာပေါ့လေဆိုတော့ခဲရရင်တဘောတရားရင်လည်းတည်အောင်လို့ပေါ့တစ်ချောင်းအရင်တော့ခဲရအောင်တော့တစ်ချောင်းပဲသုံးပြီးဆိုရပါတော့အခုကျတော့ဒီပုံထွက်လာဖို့ကျတော့ခဲရနေသုံးတက်ဖို့လည်းလိုပါပေါ့လောစဲရော HP ရယ် H ရယ် 2B ရယ်သုံးမယ်ပေါ့နော်ခဲရဒါပထမဆုံးတုံးတုံးဆင့်ဆွဲမယ်အချိန်ကြာတော့နံပါတ်1ရောလိုက်တုံးပေါ့အဖြောဆုံးထားမယ်နံပါတ်2ရောမစ်တုံးအလေလက်ပေါ့3ရောတိုက်တုံးပေါ့အမောင်ဖက်သွားမယ်ပေါ့နော်အဲ1ရောအရင်ဆုံးဆိုတော့ဘာမှမချေဘူးအဲနံပါတ်2မစ်တုံးဆိုတော့အလေလက်ဆွဲဖို့ကြတော့ HP နဲ့အစားဆွဲမယ်ပေါ့နော်တုံးနေချိန်အချိန်ကြာရင်လည်းတည့်ရဖို့လိုပဲပေါ့နော်ကိုလေ့ကျင့်ကြရတဲ့ခါကျတော့တက်တက်ရေးရေးလေ့ကျင့်တာကောင်းတယ်။ဒီစာရွက်ကလည်းတန်တန်ရှင်းရှင်းနဲ့တက်တက်ရေးဆိုတော့ပိုကောင်းတာပေါ့နော်။နောက်ပိုင်းပုံထွက်တက်ရတာကစာရွက်လေးစကားပြောရင်ကိုချေရတက်ရဖို့လည်းလိုတယ်။ဒီဟိုခဲပြီးပေါ့မနေဘူးတန့်ရှင်းဖို့လည်းလိုတာပေါ့။ဗီဒီယိုထဲမှာတချို့စွဲနေရလေးတော့ကျွန်တော်မြင်ထားတယ်။ပေါ့လဲဆိုတော့ဗီဒီယိုအရင်ရှိအောင်ပါဆိုလို့အပြင်မှာကျတော့ဆီရှိရှိနဲ့စွဲဖို့လိုတယ်ပေါ့နော်။တုံးချဲအချိန်မှာလည်းညီအောင်ချိန်နိုင်ဖို့လည်းအရေးကြီးရောနော်ဟုတ်တာမစ်တုံးပြီဆိုတော့ဒီတက်တုံးအတွက်ကျွန်တော်ခဲရန်ပြောင်းလိုက်မယ်ခဲရန် 2B ပြောင်းလိုက်မယ်ပေါ့နော် HP နဲ့ချိန်ရင်တော့ဖြီးဆိုရင်တော့သူ့ထက်တော့ပိုနဲ့နိုင်နေပေါ့ဒါပေမဲ့အရင်ဖြီးဆိုရင်ဟောင်းကျွန်တော်ကတော့အားမပေးဘူးပေါ့နော်အဲတော့ခဲရန်ရဲ့နံပါတ်တွေကတော့ပြောင်းလဲတော့လုပ်သွားဖို့လိုတယ်အခုဒါနံပါတ်3ဆိုတော့သူ့ထက်တစ်ဆင့်ရင့်မယ်ပေါ့အဲတော့2B ကိုပြောင်းသုံးမယ်3ကိုမရင်းလို့ဆိုပြီးတော့လည်းအရင်စာရွက်ဖြည့်ဆွဲလိုက်တာမျိုးတွေလည်းမဖြစ်စေနဲ့ဘောနော်တောင်းနောက်တစ်ဆင့်ရှင်းဖို့အတွက်တခါရဲရှင်းပလိုက်ဆရာမလို့ဘောနော်တလီရတလီရတစ်ထပ်ပြီးတစ်ထပ်သွားမယ်ပေါ့ဟိုမှာကျွန်တော်တို့ရှေ့တုံးနဲ့တူနေတဲ့ထိုက်ရင်ပဲဖြည်းဖြည်းချင်းထပ်သွားလို့ရတခါရဲဆွဲလိုက်တဲ့ဟာရောတချို့ဒီနောက်ပိုင်းပုံဆွဲလာတဲ့အချိန်မှာကျတော့တုံးတွေလွဲကောင်းလွဲသွားနိုင်တယ်ပေါ့နော်အဲ့တော့ရှေ့ရကျူတူရမှာကြာထားတဲ့အတိုင်းပဲကျွန်တော်ဒီshading လုပ်တဲ့အခါတော့ညံ့နေအောင်လေ့ကျင့်ဖို့လိုတယ်။အဲ့တော့ဟိုတုံးဒါ3ဆင့်ပြီးတော့နောက်ထပ်5ဆင့်ဆွဲမယ်ပေါ့နော်။ KN ကတော့ HP ကိုပြန်ချိန်မယ်။ KN ကတော့ကျွန်တော်ကတသမတ်ထဲတော့အဲ့လိုမျိုး mat လေ့ကျင့်ပေါ့။ကိုယ်နဲ့ကိုယ်ဝယ်လက်စားနဲ့ပြန်အစဉ်ပြေမလဲပေါ့။ဒါတော့ကျွန်တော်တုံးတဲ့ technique ကိုကျွန်တော်ကတော့ဒါပြောပြရတာ။ကိုယ်နဲ့တုံးတဲ့အစဉ်ပြေမလေ့ကျင့်လို့ရတယ်ပေါ့နော်။ KN ကThank you.
H number to chow chow to tame it. K number H to chow net, 1, 2, 3, don't a new one, light tone, 4, 5, 6, car mid tone, 7, 8, 9, are deck tone, don't a new reach table, H number net for me, mid tone, HP net for me, deck tone, 2B net for me. K and your lady on lobby tone on we are. ก็กูเลี้ยงผู้ชายเราต้องเส้นสูเลยว่ามาอีโฟแต่เมียนาลีเจมส์สูเลยแต่เมียนาเนี่ยเมียนาลีเจมส์สูเลยเนี่ยเมียนาต้องเส้นเราเลยดีเลยงาเส้นอันนี้สาลีเจมส์เราใหญ่งาเส้นอีโฟเนี่ยเมียนาที่กูเส้นยาวใหญ่เนาะเมียนาลีเจมส์เราผู้กองเราเนาะ ที่ผมช่วยเชื่อมาเลยสายเว็บมันตีเอาหมดแล้วเอามาสายเว็บแคนเซิลส่วนเราปกครองปีกระต่ายวะเนาะโอเคก็ที่ช่วยในสายเว็บผู้ป่วยสายเว็บคุณลงไม่ไหวใช่เอามาจากปวงยี่เป็ดต่อวะเนาะมันตีมันแต่ดีเพื่ออะไรแล้วสายเว็บแคนเซิลเราปกครองเนี่ยเพื่อที่ต้องกู้เส้นช่วยเชื่อมาสายเว็บเชื่อมาในเดือนสิบผู้ป่วยกู้ต้องกู้เส้นเราเกลียวละ สุดท้ายสุดท้ายดิฉันพูดเลยต้องกลัวเลยต้องไม่กลัวส่วนเราปูนี่ส่วนเราอย่างนี้สมบูรณ์ที่ต้องกังวลอย่างส่วนไหนมีส่วนเราปูนี่ปูเยอะปูทะเลปูเกาหลีเราแล้วต้องกลัวเพราะอดีตการรวยเชื่อใจเราเชื่อไปเราละส่วนส่วนเนี่ยต่อไม่หมดเนาะ ผู้ที่ต้องเรียนในเชียงมาดีเลี้ยงกุหลาบสตูเอียนกุหลาบส่วนเราปูเส้นเปียวเส้นเปียวเราเชื่อรู้ในนี้ปูเลยเอาเนาะฉะนั้นเราใส่ยาอันนี้ทายาต้องมาสตูเอียนเพื่อตัวเปลี่ยนสตูเอียนกุหลาบในนี้จริงๆเลยสวยแต่ที่เลี้ยงสวยเนาะที่เช่นเชียงมาเลยต้องในเชียงมาเลยเลี้ยงกุหลาบแต่ละมาคุยไปเลยเราสวยไหนเนาะปูกาวเนาะ ที่ต้องกู้เส้นที่จะเสียเปล่าไว้ให้น้าเลี้ยงไม่รู้จะเอาเช่นไหนแล้วน้าเลี้ยงเช่นไหนจะก็ไม่บอกกันเลยแต่มีไหนเนี่ยสาลีจะไม่รู้อีกตัวเลยที่ต้องกู้เส้นเราไม่มีอาเจียนวะเนาะต้องเส้นในงาเส้นเราในน้าเลี้ยงส่วนกู้เส้นเราไม่มีอาดีเจนสิเช่นไหนวะเนาะจะน้าไปอินทรีย์อะไรจะเอาเช่นอะไรทั้งหมดต่อไปว่าเช่น